ရှိနေကြတဲ့မိဘပြည်သူများအားလုံးမင်္ဂလာပါခင်ဗျာခုဆိုရင်ကျွန်တော်မြန်မာနိုင်ငံမှာရေပြင်းသင့်ဒေသတွေပြန်လည်ထူထောင်ရေးအတွက်ဒေသအသီးသီးမှာရှိတဲ့မိဘပြည်သူတွေဟာပရိုက်တက်လုပ်ငန်းတွေကိုလှုပ်ဆောင်နေကြရတယ်ဖြစ်ပါခင်ဗျာဒီကနေ့မော်မြင့်ဘူဂျိုလန်းမှာရှိတဲ့ဒီအက်ဒော့ဖိုတိုဂရဖီပလက်ဖောင်းရှုလို့အမည်ပေးထားတဲ့ဓာတ်ပုံအကြောင်းပြောင်းရမှာဆိုရင်ဓာတ်ပုံဝါနာရှင်နဲ့ဓာတ်ပုံအနုပညာရှင်နဲ့ပြောင်းပြောင်းလာတဲ့ဓာတ်ပုံလက်ရာတွေကိုစူးစီးပြီးတော့အကြောင်းပြောင်းခံလေးဖွင့်လှစ်ထားရပဲဖြစ်ပါခင်ဗျာဒီဓာတ်ပုံရောင်းပြောင်းမှာရရှိလာတဲ့ငွေကြေးကိုလည်းမော်မြင့်ပဝင်းကျင်မှာရှိတဲ့ရေပင်းသင့်ဒေသတွေပြန်လည်ထူထောင်ရေးအတွက်တောင်းအောင်လူတန်းဆောင်မယ်လို့သိရပါတယ်ဒီကနေ့မော်မြင့်ဘူဂျိုလန်းမှာဖွင့်လှစ်ထားတဲ့ဒီအက်ဒော့ဖိုတိုဂရဖီပလက်ဖောင်းရှုဓာတ်ပုံအကြောင်းပြောင်းခံနဲ့ပတ်သက်တဲ့အကြောင်းအရာနဲ့မြင်ကွင်းတွေကိုရခုတင်ဆက်ပေးခြင်းပါခင်ဗျာရှိနေကြတဲ့မိဘပြည်သူများခင်ဗျာဘဝမျိုးပတ်ဝန်းကျင်ရေပင်းသင့်ဒေသတွေပြန်လည်ထူထောင်ရေးအတွက်ပရိုက်တလုပ်ငန်းတွေလှုပ်ဆောင်ပေးတဲ့ The Art of Photography Platform Show လို့အမည်ပေးထားတဲ့ဓာတ်ပုံအကြောင်းပြခန်းကိုတော့ဘဝမျိုးဗိုလ်ချုပ်လမ်းမပင်မှာဖွင့်လှစ်ရောင်းချခဲ့ပါတယ်ဒီဓာတ်ပုံအကြောင်းပြခန်းမှာတော့ဘဝမျိုးမှာဓာတ်ပုံဝါနာရှင်များများစွာပါဝင်ပြီးပြောင်းပြောင်းထားတဲ့ဓာတ်ပုံအနုပညာလက်ရာတွေကိုစူးစီးပြီးရောင်းချထားတာပဲဖြစ်ပါတယ်ဟုတ်ဖွင့်လှစ်ခဲ့ပုံလေးကတော့ကျွန်တော်တို့ဘဝမှာရှိတဲ့ဟုတ်လေဓာတ်ပုံဝါသနာရှင်လေးတွေပေါ့ကျွန်တော်တို့အပေါင်ပဲကျွန်တော်လည်းဝါသနာရှင်ပါပဲကျွန်တော်တို့အပေါင်ပဲညီလေးတွေအကုန်လုံးစူးစီးပြီးတော့ကျွန်တော်တို့ဓာတ်ပုံပြဝဲလေးတစ်ခုလုပ်ပြီးရောင်းမယ်ရောင်းပြီးလို့ရှိရင်ကျွန်တော်တို့ရတဲ့ငွေနဲ့ကျွန်တော်တို့ဘဝမြို့နယ်ပတ်ဝန်းကျင်မှာရှိတဲ့ရေမြုပ်နေတဲ့ဒေသတွေပေါ့အဲ့လိုဒေသတွေမှာကျွန်တော်တို့ကသွားပြီးတော့ပြန်လည်ထူထောင်ရေးလုပ်ငန်းလေးတွေမှာတတ်နိုင်သလောက်ပေါ့ဒီကရောင်းရတဲ့ငွေနဲ့သွားပြီးတော့ဒေါင်းတနေရာနေပြီးတော့ပါဝင်ကူညီမယ်ဆိုပြီးတော့စင်စားဆုံးဖြတ်ချက်နဲ့ကျွန်တော်တို့ပထမစပြီးတော့3ရောက်စလုပ်ခဲ့တာပါဓာတ်ပုံပညာရှင်လို့တော့ပြောလို့မရဘူးဗောလေဓာတ်ပုံဝါသနာရှင်တွေပေါ့နော်ဓာတ်ပုံဝါသနာရှင်အစဉ်လေးတွေဒီလိုကျွန်တော်ပါဝင်ပေါ့အားလုံးပေါင်း12ယောက်လောက်ပါပါတယ်12ယောက်လောက်ကတော့ဟိုတချို့ပုံ5ပုံ6ပုံ10ပုံ15ပုံစသဖြင့်ပေါ့ဒီလိုနိုင်တဲ့လောက်လေးတွေပေါ့နိုင်တဲ့လောက်လေးထုတ်ပြီးတော့ဒီလိုလာပြီးတော့ရောင်းကြတာပေါ့ဒီမှာအကြိုက်ကြတာကတော့တော်တော်များများနည်းနည်းလေးပေါ့ဓာတ်ပုံအနုပညာကိုမခံစားတတ်သေးတဲ့နယ်မျိုးလိုဖြစ်နေတဲ့အခါကျတော့ကျွန်တော်တို့စီမှာဘာလို့ခေါ်မလဲဟိုပေါ့တိတ်ပြီးတော့ထူးထူးဆန်းဆန်းပညာသားပါပါရိုက်ထားတဲ့ပုံစံမျိုးတွေကိုတိတ်မကြိုက်ကြတိတ်မကြိုက်ပဲနဲ့ဟိုလိုပေါ့အရောင်တောက်တောက်ကာလာတောက်တောက်နဲ့ပြောရရင်တော့ကြိုက်ပါလေအဲ့လိုမျိုးလေးတွေကြိုက်ကြတာများတယ်ဟုတ်ပညာဆန်တဲ့ဓာတ်ပုံနဲ့ဆိုတာဟိုပြောပြရရင်တော့အများကြီးပေါ့ဗျာဘာလို့ဆို तू ကဓာတ်ပုံတစ်ခုမှ तू ကသူ့ရဲ့ဖွဲ့စည်းပုံတွေရှိရလေသူ့ရဲ့ဖွဲ့စည်းပုံတွေကာလာအမှန်မှုမမှန်မှုတွေနောက်ပြီးတော့ခုနပြောလို့အလင်းအမောင်ရဲ့အယူဆတွေပေါ့ဒီအယူဆတွေနဲ့ခုနပြောလို့ကိုက်ညီတဲ့ဓာတ်ပုံတစ်ပုံဆိုတာလည်းပြန်ရားဖို့တော့မလွယ်ဘူးဟိုကျွန်တော်တို့လည်းအဲရားဘူးတယ်လို့လည်းပြောလို့မရဘူးမရဘူးလည်းပြောလို့မရဘူးကျွန်တော်တို့ကိုယ်တိုင်ကလည်းဝါသနာရှင်အဆင့်ဖြစ်နေတော့ဟိုဘောကူမျက်စီထဲမှာကြည့်ပြောရှုပြောလောက်ဖြစ်မဲ့ပုံလေးတွေလောက်ပဲစမ်းပြီးဒါလည်းလူတွေကြိုက်နိုင်တယ်အနေထားရှိတယ်ဒီပုံလေးဆိုလူတွေကြိုက်လောက်တယ်ဆိုပြီးတော့ကျွန်တော်တို့ကထုတ်ပြီးရောင်းကြတာလေအဲ့လိုမျိုးပါကျွန်တော်တို့မုံရကလောက်တာဆိုတော့ကျွန်တော်တို့မုံရမျိုးနယ်မှာပဲကျွန်တော်တို့ဘောလေးရတဲ့ငွေကြေးနဲ့လိုအပ်တဲ့နေရာလေးတွေပေါ့ဟိုနာဟိုခြင်စည်းပါညာစသည်ပြန်မို့သူတို့ရဲ့လိုအပ်တဲ့ထောင်လေးတွေနဲ့ကျွန်တော်တို့ပါဝင်ပြီးကူညီပါပါဒီဓာတ်ပုံရောင်းပြရမှာရောင်းချထားတဲ့ဓာတ်ပုံအများစုကတော့မြန်မာနိုင်ငံမှာရှိတဲ့တကူကြီးဖရာများရှုခရလာပါလေခံစားမှုရတာပေါင်းစုံပေးဆွမ်းနိုင်တဲ့ဓာတ်ပုံအများစုကိုရောင်းချထားတာကိုတွေ့ရပါတယ်ဓာတ်ပုံ50ချက်ကို2500ကျပ်ဖြင့်ရောင်းချပေးနေပြီးရောင်းချလို့ရရှိတဲ့ငွေကြေးများကိုလည်းဘဝမြို့ပတ်ဝန်းကျင်မှာရှိတဲ့ရေပင်းသင့်ဒေသတွေပြန်လည်ထူထောင်ရေးအတွက်သွားရောက်လူဒန်းသွားမယ်လို့သိရပါတယ်ကျွန်တော်က10ပုံမြတ်ကျွန်တော်က10ပုံကျွန်တော်တကယ်ချင်းနေရိုက်ထားတာကျွန်တော်ကင်မရာရိုက်ထားတာ5ပုံပေါ့အဲ15ပုံအလုံးစုစုကျွန်တော်ကတကယ်ဆိုကျွန်တော်ကဟိုပါ street ရိုက်တာများတယ်ဗျာဒါပေမဲ့ဟိုအဲ့လိုအသေးရတော့မရှိပါဘူးကျွန်တော်ဝါသနာပါတာတော့ street ပေါ့ဗျာဒါပေမဲ့ဒီလိုရှုခင်းနေပိုင်းကြောက်လဲရိုက်ဖြစ်ပါတယ်ဟုတ်နောက်ထပ်ကတော့ဟိုလုံးဖို့အစီအစဉ်ရှိပါတယ်ဗျာဒီနည်းနည်းလေးခံစားတဲ့ line ရတာပိုင်းပေါ့ဒီဓာတ်ပုံကပေးတဲ့ရတာကိုခံစားတဲ့ line ဆိုရင်တော့ဟိုတခြားမျိုးအားတွေရောဖိတ်ခေါ်ပြီးဖြစ်ဖြစ်ပါဖြစ်ဖြစ်ကျွန်တော်တို့လုပ်ဖို့ရှိပါတယ်ဟုတ်ကဲ့တက်နိုင်သလောက်ပေါ့ကိုသွန်းညံစွမ်းဘယ်ရှိတဲ့စွမ်းနဲ့တော့ကိုလုတ်သွားမယ်လို့တော့မျှော်လင့်ပါတယ်ဟုတ်
ချီချုပ်ခဲ့ရတဲ့မိဘပြည်သူများခင်ဗျာအခုရိုက်ကူးတင်ဆက်ပေးခဲ့တာတော့မော်မြွတ်ပတ်ဝန်းကျင်ရေပေးစင်ဒေသတွေပြန်လည်ထူထောင်ရေးအတွက်ပရိသတ်လုပ်ငန်းလှုပ်ဆောင်နေကြတဲ့ The Art of Photography Platform Show ဓာတ်ပုံအကြောင်းပြန်ခဲ့တဲ့ပတ်သက်တဲ့အမြင်ဝင်တွေကိုရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါခင်ဗျာသက်ကျွမ်းတဲ့အမှုပညာကိုအသုံးပြုပြီးပရိသတ်လုပ်ငန်းလှုပ်ဆောင်တာဆိုရင်တကယ်ကိုမွန်းမြတ်လာပါတယ်ဒီစီစဉ်တော့ဒီမှာပဲရှင်းအောင်ပြပါဒီစီစဉ်ကိုကြည့်ရှုအားပေးကြတယ်မိဘပြည်သူများအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ